ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်အသွေးသွေးကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလာရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မအရိမ်ပါ ဒီနေ့ဂျွန်လ30ရက်တောက်ချာနေ့အတွက်တင်ဆက်ပေးမဲ့သတင်းကောင်းစဉ်တွေကတော့ဂျာကာလာတေသန္ဓရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟုကမတီအစည်းအဝေးပြုလုပ်တဲ့သတင်းအကြံပတ်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ညောင်ကုန်းကျေးရွာအတွင်းတေဆုံးမှုဖြစ်စဉ်တွေကိုလူအခွင့်ရေးဆိုင်ရာဝန်ကြီးဌာနထုတ်ပြန်တဲ့သတင်းနှွေဦးတော်လိုင်းရဲ့ကာလာအတွင်းအမျိုးသမီး900လေးဆယ်ကို ပြူတဲမဝင်မာကအိမ်နဲ့လေသိမ့်မယ်လို့တန်ကအမိခံဝါတော်ဝနဲ့ပြူတွေကချင်းချောက်လူစုနေတဲ့ဆိုတဲ့သတင်းခေဦးမျိုးနယ်ကဗလီတွေကိုအကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးထားလို့ဖြစ်တယ်လို့ဝက်ပြူစုတောင်းမှုတွေပြုလုပ်ပြီးအစ်ပွဲတော်ပြုလုပ်ခဲ့ရတဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်တော်လှန်ရေးဆန္ဒပြလူထုတပ
ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ဂျာဂါလာတည်သံဓရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကမတီအစည်းအဝေးပြုလုပ်တဲ့သတင်းပေါ့ အမျိုးသားညွေရေးအစိုးရဂျာဂါလာတည်သံဓရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကမတီအစည်းအဝေးကိုဇွန်လ၂၉ရက်မနက်စင်ပိုင်းမှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာဂျာဂါလာတည်သံဓရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကမတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကဒေါ်လာရေးအချိန်အဟောင်းမြင့်တက်လာမှုများကယခုတစ်ပတ်အတွင်းမှာအားရဂျင်းနတ်ဆရာကောင်းလာတာထက် တက်စကန်တစ်ခုလုံးလက်နက်ချအညံ့ခံလာအောင်လုပ်နိုင်တဲ့မြေပြင်ရှိရဲပေါ်များမဟာမိတ်တိုင်းရင်းသားတပ်ဖွဲ့များရဲ့ရဲစွမ်းတက်တီဒေါ်လာရေးပေါ်ခိုင်ခိုင်မာမာယုံကြည်စိတ်တွေကြောင့်ဖြစ်ပါကြောင်းရှေ့တမ်းမှာအသက်ဆုံးတိုက်ပွဲဝင်နေတဲ့ရဲပေါ်အပေါင်းတို့ကိုလေးစားဂုဏ်ယူကြောင်းအားပြောကြားလိုကြောင်းစိုးမိုးထိန်ချုပ်ထားတဲ့နေရာဒေသများမှာ အုပ်ချုပ်ရေးဆိုင်ရာကဏ္ဍတွေတိုးတက်ကောင်းမွန်စွာစီမံဆောင်ရွက်နိုင်မှုအရေးပါလာမှာဖြစ်ပြီးစနစ်ကြရန်လိုအပ်သလိုမူဝါဒတွေလိုက်နာမှုအခွင့်ကန့်ခံခံခွဲမှုများကိုထိထိရောက်ရောက်စီမံခန့်ခွဲနိုင်ရန်အရေးကြီးပါကြောင်းဘဟုကမတီအနေနဲ့ဖြစ်စေဝင်ကြီးဌာနတစ်ခုချင်းစီအနေနဲ့ဖြစ်စေမြို့နယ်များကိုအလေးထားစီမံပေးရန်လိုအပ်ကြောင်း လုံငန်းဆောင်ရွက်မှုများနဲ့ပတ်သက်ပြီးမြို့နယ်ပအဖပကဖမြားမှာအလုံးစုစုစီစီတိုင်းတိုင်းပင်ပင်နဲ့အချင်းချင်းကြားလက်တွဲညှိနှိုင်းကဆောင်ရွက်ရန်ဖြစ်ပါကြောင်းအစိုးရအနေနဲ့ဆိုင်ရာလုပ်ငန်းများကိုဆောင်ရွက်နေကြတော့လေအဓိကမျှော်မှန်းချက်ပန်းတိုင်ဖြစ်တဲ့စစ်အာဏာရှင်ပြတ်သုံးရေးဆိုတဲ့ရည်ရွယ်ချက်ကနေသွေးဖယ်မသွားစေရန်အတွက် ဝင်ကြီးဌာနများကထိန်းချုပ်တက်မှတ်ပေးရန်လိုအပ်မှာဖြစ်ကြောင်းတော်လိုင်းအောင်မြင်ရေးကိုအဓိကအာရုံစိုက်ဆောင်ရွက်ကြရန်လိုပါကြောင်းအောင်မြင်မှုကမဝေးတော့တဲ့အချိန်မှာပုံမှုစုစည်းရန်ပုံမှုညှိညွတ်ရန်ပုံမှုအားစိုက်ကြရန်တိုက်တွန်းပြောကြားခဲ့ပါတယ်ဆက်လက်ပြီးတက်ရောက်လာကြတဲ့ဂျာဂါလာတည်သံဓရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကမတီအဖွဲ့ဝင်တွေက 25%ရှေလုံငန်းစဉ်များနဲ့ပတ်သက်ပြီးပြည်စည်းမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာတဲ့တာဝန်ရှိသူများမှအကြေတဝန်ဆွေးနွေးခဲ့ကြပါတယ်။အဆိုပါအစည်းအဝေးသို့ပြည်ထောင်စုဝန်ကြီးများ၊ဒုတိယပြည်ထောင်စုဝန်ကြီးများ၊အမြဲတမ်းအတွင်းဝင်များ၊ဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့တယ်လို့ပြည်ထောင်စုနဲ့လူမှုကြီးကြပ
Selecting sub page in it, Trengaro. A jumper set a bone jet, tight kind moon down, young gong jay you are a dray. They saw who pissing wiggle, Luque, Saya, Windy Tana, Topian it, Trema. A jumper set a gar, Jolana subconi, a mulwe, thong naima. Young gong jay you are a dringle, lay down gani. Bone jet, tight kind moon down, they saw gare, pissing wiggle. A muda new ye, a soya, Luque, Saya, Windy Tanaga, Trent Topian like barry.
Topian Zetema, Zagaina Ditaji, Yamabin Kaya, Palemune, Nyangong Chewago, a Jumper Sitaga, the fighter Tassine, Ponje, Takaya, Pidu Saton Uti Songa, Yahantanga, Taba, Pianlu Nomu Kayare, a Pie, Pidu San Utikai Daya, Yagerelu, Popia Tavare. Erisayenega, they song to Une, Daya Yadu, to Uga, Chimpia Jewa, and now bet. Miao Yamase and Nigo, Bonje Mujao, they song Gaya to Rebound. Dabian Pidu by Lune A Salelo, Ponje Jang Song, Nalong, Jessiga, Nuan Nagang, Tikai, they song Gaya Bare. Bonje Mu Piesene, they song Mu Achele, a they say Drigo, Luque Ye Saya, Winji Tanaga. Infograph Dune, Popia Tara, Duyabare. Luque Ye Saya, Winji Tana Nine, Pidu Daya Low, Dentu, Nyamu Yashi Ye, Nyaja Yere, Daya, Yatamu Yashi Ye, Dihure, Udi Chemiago, Kainkai Mama, Lakai Sue Tabi, Adaba Set Daye, Julo Mumiago, Abdepe, A Ye Yunaye, A Swango, Dawe, you sung your Dwama, Chete Lule, Topian Jama, Popia Tavare. ထပ်မံတင်ဆက်ပေးခြင်းနဲ့သတင်းကတော့ຫນွေဦးတော်လှန်ရေးကာလအတွင်းအမျိုးသမီး940ဦးအကြံပတ်စစ်တပ်ကမတရားပုံမာတွင်နဲ့ဖမ်းဆီးထောင်ချခဲ့တယ်လို့ နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်းကကောက်ယူထားတဲ့သတင်းအချက်အလက်များအရနှစ်ထောင်နှစ်ဆယ့်တခုနှစ်ဖေဖော်ဝါရီလကနေနှစ်ထောင်နှစ်ဆယ့်သုံးခုနှစ်ဇွန်လနှစ်ဆယ့်ကိုရက်နေ့အထိနိုင်ငံတော်အကြပ်ဆက်အုပ်စုရဲ့လက်အောက်ခံတရားရုံးတွေကမတရားပုံမာတွင်နဲ့ထောင်ဒဏ်ချမှတ်ခံထားရသူအမျိုးသမီး940ဦးရှိပြီးတော့မန္တလေးတိုင်းမှာ316ဦးနဲ့အများဆုံးဖြစ်တယ်လို့သိရပါတယ် ဒီအမျိုးသမီးတွေထဲမှာနှစ်ရှည်ထောင်ဒဏ်ထပ်မံချမှတ်ခံထားရသူနှစ်ဆက်သုံးဦးတသက်တကျွန်းချမှတ်ခံထားရသူအမျိုးသမီးနှစ်ဆက်ကိုဦးနဲ့ဒေဒန်ချမှတ်ခံထားရသူအမျိုးသမီး15ဦးပါဝင်တယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ဇွန်လ22ရက်ကဒဂုံတက္ကသိုလ်ကျောင်းသားများတမကဗဟိုအလုံအမှုဆောင်မဝွေရီအောင်ကိုအကြမ်းဖက်ဆက်အုပ်စုကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှား52ကြီးနဲ့ ထောင်ဒဏ်၄နှစ်ထပ်မံချမှတ်ခဲ့ပါတယ်။သူမကို2022ခုနှစ်မတ်လ10ရက်ကလည်းရာဇသက်ကြီးပုံမှား9926ခန့်ထားရကြောင်းစုစုပေါင်းထောင်ဒဏ်9နှစ်ချမှတ်ခံထားရတယ်လို့သိရပါတယ်။မဝွေရီအောင်အပါဝင်ဒဂုံတက္ကသိုလ်ကျောင်းသူကျောင်းသား6ဦးကို2022ခုနှစ်စက်တင်ဘာလ14ရက်နေ့က ရန်ကုန်တိုင်းကြောက်တရာမြို့နယ်မှာအကြမ်းဖက်ဆက်အုပ်စုရဲ့တပ်ဖွဲ့ဝင်တွေကဖမ်းဆီးခဲ့တာပါနောက်ထပ်တင်ဆက်ပေးခြင်းနဲ့သတင်းကတော့ပြူတဲမဝင်မှာကအိမ်နဲ့လေသိမ့်မယ်လို့တန်ကအမိခံဝါသဝါနဲ့ပြူတွေကချင်းချောက်လူစုနေတယ်ဆိုတဲ့သတင်းမှာသခိုင်းနိုင်ကံပလူမြို့နယ်အတွင်းမှာပြူတင်တဲ့အတွက်လူမပေးပါက အိမ်နဲ့လေယာမြေတွေကိုတင်းယူမယ်လို့တန်ကအမိခံဝါသဝါနဲ့ပြူတွေကချင်းချောက်လူစုနေတယ်လို့ဒေသခံတွေကပြောပါတယ်အကြမ်းဖက်စစ်တပ်ကလက်နက်ထောက်ပံ့ထားတဲ့တင်ကောင်းဝတ်တန်ကအမိခံဝါသဝါနဲ့ပြူတပ်ဖွဲ့တွေကချင်းချောက်အကြက်ကိုင်းနေတယ်လို့ဆိုပါတယ်ဇွန်လ23ရက်ကကံပလူမြို့နယ်ရေးကြီးရွာစာတင်ကျောင်းမှာတအိမ်တယောက်မတက်မနေရပုံစံနဲ့အစည်းအဝေးလုပ်က ကျေးရွာအလိုက်လူ20ခန့်နေ300ဦးအထိပြူတင်တဲ့တက်ရမယ်လို့ဝါသဝကပြည်သူကိုချင်းချောက်လူစုနေတာလို့ကျွန်းလှကံပလူတက်ကြွလှုပ်ရှားသူများအဖွဲ့ကပြောပါတယ်ဝါသဝကမိုက်ကြီးနဲ့အော်ဆဲနေတာအကုန်လုံး PDF တဲ့ဝင်မာလာလို့မေးတော့ဝင်မာဘူးလို့ဒါဆိုရင်ပြူတဲဝင်ရမယ်ပြောလို့အကုန်တက်ကုန်တယ်လို့ဒေသခံတအူးကပြောပါတယ် သူကထွက်သွားတယ်ဆိုလို့ရှိရင်အိမ်တွေအကုန်လုံးလဲတွေအကုန်လုံးသိမ်းမှာအိမ်တို့လဲတို့သိမ်းမှာအဲ့ဒီလို၅ရက်နဲ့နောက်ဆုံးလို့ပြောတယ်၅ရက်ကမနက်ဖြန်တပတ်ခါဆိုပြီမှာရွာတွေကောင်းတောင်နေကြတယ်လို့သူကဆက်ပြောပါတယ်
အဲ့ဒီစီဝေးကိုတက်ရောက်ရန်ဖိအားပေးစဉ်ကလည်းမတက်တဲ့နေအိမ်တွေကိုစက်သက်တောင်းတန်ရိုက်မယ်ဆိုပြီးချင်းချောက်ခဲ့သေးတယ်လို့လဲဆိုပါရယ်ပြူတင်တဲ့အတွက်လူပေးရမယ့်ဂျေးရွာတွေကယေကြည်အရှိယေကြည်အနောက်အုတ်ဖို့ခင်သာနဲ့အုံတော်ဂျေးရွာက20ဦးစီခေါ်တိန်ဒီဂျေးရွာက30ဦးပေးရမယ်ဆိုက အတင်းအတ္တမလူစုဆောင်နေတယ်လို့ဒေသခံတွေကပြောပါရယ်အကြံပတ်ပြူတွေကကံဘလူခိုင်ရိုင်အတွင်အတင်းအတ္တမစစ်တင်တဲ့တက်ခိုင်းခြင်းနဲ့လူစုဆောင်ခြင်းတွေကိုစက်တိုက်လှုပ်ဆောင်နေပြီးအချို့ဂျေးရွာတွေမှာအတင်းအတ္တမမဲနှိုက်ရွေးချယ်မှုတွေကိုလည်းပြုလုပ်နေတယ်လို့ကျွန်းလကံဘလူတက်ကြွလှောက်ရှားသူများအဖွဲ့ကပြောပါရယ် ဂျွန်လာစတုထပ်ပတ်အတွင်းကလည်းကံဘလူခရိုင်ဂျွန်လာမြို့နယ်အတွင်းမှာရှိတဲ့တင်းတိန်ရန်ညနှင်းကုန်းအင်းကောင်းနဲ့ဘိုးစာကုန်းဂျေးရွာတွေကဒေသခံအချို့ကိုမဲနှိုက်ရွေးချယ်တင်နန်းတက်ခိုင်ခဲ့မှုတွေလည်းလုပ်ခဲ့တယ်လို့သိရပါတယ်ဒီတင်နန်းတက်ခိုင်မှုကိုလဲလှယာယီပြူကောင်းဆောင်ခင်မောင်ကြီးဆိုသူကလှုပ်ဆောင်နေခြင်းဖြစ်ပြီးတော့ မဲပေါက်တော်လဲတင်တဲ့မတက်လိုပါက65သိန်းပေးဖို့နဲ့မဲမပေါက်တဲ့အိမ်တွေကိုလဲလစဉ်ကြေးပုံစံမျိုးနဲ့တလတသိန်းကောက်ယူနေတယ်လို့ဒေသခံတွေကပြောပါတယ် ထမတင်စပေးခြင်းတဲ့တရင်ကတော့ခင်ဦးမြို့နယ်ကပလီတွေကိုအကြံပတ်စစ်တပ်ကမီးရှို့ဖျက်ဆီးထားလို့ဖြစ်တယ်လို့ဝက်ပြူစုတောင်းမှုတွေပြုလုပ်ပြီးအပွဲတော်ပြုလုပ်ခဲ့ရတဲ့တရင်ပေါ့စကိုင်းတိုင်းခင်ဦးမြို့နယ်ကပလီတွေကိုအကြံပတ်စစ်တပ်ကမီးရှို့ဖျက်ဆီးထားလို့ဖြစ်တယ်လို့ဝက်ပြူစုတောင်းမှုတွေပြုလုပ်ပြီးအပွဲတော်ကိုဒီကနေ့မှကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ် တရက်ကုန်းကျေးရွာမှာရှိတဲ့ဂျာမိတ်ပလီမာဒီကနေ့မနက်ပိုင်းကအိတ်နမတ်ဖတ်တဲ့မြင်ကွင်းတွေကိုတွေ့ရတာဖြစ်ပြီးတရက်ပြုစုတောင်းမှုတွေပြီးရင်တော့ကူပါနီလို့ခေါ်တဲ့ဆွန်လွတ်လူတန်းမှုဒါနာကိုပြုလုပ်ကြမှာဖြစ်ပါတယ်တရက်ကုန်းကျေးရွာပလီကို2022ခုနှစ်မေလ23ရက်မှာအကြံပတ်စစ်သားတွေကမီးရှို့ဖျက်ဆီးခဲ့ကြပြီးမပြုတ်ပြင်နိုင်ခင်မှာပဲ2023မေလက မောခမုံတိုင်းကြောင့်ခေါမိုးလှန်ခဲ့လို့ဖြစ်တယ်လို့ပြင်ဆင်ပြီးအပတ်စဉ်ဝက်ပြူနေခဲ့ရတယ်လို့ဆိုပါတယ်အစ္စလမ်ဘာသာဝင်တွေဟာ22ဆွတ်ဟာလာဆယ်ရက်နေ့မှာကြာရောက်တဲ့အပွဲတော်နေ့မှာအလောက်အရှင်မြတ်ထံတော်ပါဝက်ပြူဆူတောင်းခြင်းအလောက်အရှင်မြတ်ရဲ့အမိန့်ကိုလိုက်နာပြီးကုဘာနီဆွတ်လူတန်းမှုကောင်းမှုကုသိုလ်များပြုလုပ်ခြင်းနဲ့အတူနွမ်ဘာသူတွေကိုပေးဝေလှူဒန်းတဲ့ ကောင်းမှုတီလာတွေကိုပြုလုပ်ရင်းစင်နှဲကြကြောင်းသိရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရေလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါမယ် ရမပင်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ကျင်တပိတ်အင်အားစုကဒီနေ့မှာအကြံပတ်စစ်တပ်ကြာရှုံရေးအဖြစ်အာယုံဦးတပိတ်ကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြောက်ချမ်းတပိတ်အင်အားစုဆိုတဲ့အစားသားကိုကင်ဆွဲပြီးအကြံပတ်စစ်တပ်ကြာရှုံရေးဖြစ်ကျွေးမှုတွေနဲ့ခြေတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်သေးဒီတော်လိုင်းရေးတပိတ်စစ်ချောင
Tolan Pidurega, Nabia Mahleje, Ditolan Yet the Baisejang, Twison Way Laya, MOG Ego, Chetchen Paiso, a year you pay, thought Tayo was so ya, Pasitane Bambi, Yama Pidurego, Tanida, Chetchen Yasure, Sadarego, Kain Sanga, a jumper set at Jashoe, Hitrim Muri, Pilo Kejaraba. Yama Bimune, Miauchen, Jayware, Lutu the Baker. A jumper set at Jar Showy, Sanapia, Tobago, Pulo Kejabari. Sanapia Tolan Pidurega, Besa Thuru Adre, Taya, Nyatamu, Pianyabo, Lutu and Nene, Tayuja, Sore Sadarigo, Kain Sambi. A jumper set at Jar Showy, Hitri Murine, Pulo Kejabari. Sanapia Tolan Pidureha, Name Yemenyam Tamuri, Jarigani. A jumper set at Jar Showy, Sanapia, Tobago, Nazin, Pulo Nijarabe, Chipari. တကတော့ကျွန်တော်30ရက်နေ့သတင်းတွေနဲ့လူထုစနပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်